ဒီနေ့20နာရီဝက်ခန့်လောက်ပေါ့နော်တရားနာကြရအောင်ဟုတ်လား1383ခုနတ်တော်လာဇန်2ရက်နေ့နနက်ခင်းခါကာလမှာမနေ့တုန်းကဓမ္မဒါနတရားဝဲသဘင်ကြီးအောင်မြင်ခြင်းအထိမ်းအမှတ်ဖြစ်ဖြစ်နှစ်ဖက်သုံးမိဘများအားယေရှုပြီးတော့တရားကြီးဥတော်မြင့်ခရိုင်ဦးစီးမှုကာညာနာဇနီးတော်မင်းမင်းဆုံးမိသားစုနှင့်ကာညာနာဝန်ထမ်းမိသားစုများရဲ့စွမ်းဆက်ကလူရမ်းပွဲမိခင်ကြီးတော်စိန်ညွန့်အားအမှုထမ်းပြီးတော့ဥအောင်စုတော်တင်တင်ဝင်းတမောင်စောစောအောင်တမိမဖြူဖြူအောင်တမောင်တိန်တန်းအောင်မိသားစုတို့ရဲ့ဓမ္မဒါနပွဲဓမ္မကြီးတော်တင်တင်ဝင်းရဲ့52နှစ်ပြည့်မွေးနေ့ပေါ့နော်အင်းအကြောင်းတရားအမျိုးမျိုးတွေကိုကြည်ရွယ်ပြီးတော့ဒါကုသိုလ်ကောင်းမှုများပြုလုပ်ကြတယ်နော်အဲ့တော့ဦးဇင်းတော်ကတရားကြီးဓမ္မကြီးများကိုတရားစကားအနည်းငယ်ပြောပါမယ်တရားစကားပြောတယ်ဆိုတာလည်းပဲဟိုမြတ်စွာဘုရားဟောထားခဲ့တဲ့တရားတွေကိုပြောမှာပါပဲပြောတာကတော့သို့တော့အမှီကလေးနဲ့ပြောရမှတရားစကားဆိုတာလည်းဖြောင်းဖြောင်းတန်တန်လေးသွားတာဟုတ်လားဟိုထင်ရမြင်ရကပောက်တီကပောက်ချာလျှောက်ပြောနေလို့လည်းပဲတရားကစိတ်ဝင်စားစရာကကောင်းအောင်မှနော်အဲ့တော့တရားစကားပြောတယ်ဆိုတဲ့အခါမှာမြတ်စွာဘုရားဟောခဲ့တဲ့ဒေသနာအစဉ်လေးကိုအမိပြုပြီးတော့ပြောရတော့ပို့ပြီးတော့မှတ်သားလို့လည်းလွယ်တယ်ပြောရတာလည်းပို့ပြီးတော့သူလမ်းကြောင်းလေးနဲ့သူရှင်းတယ်ပေါ့ဟုတ်လားအဲ့တော့တခါကြီးဒီမကြီးမျိုးဒီကနေ့ဦးစင်ကဘယ်တရားကိုအမိပြုပြီးတော့ပြောမှာတော့ဆိုတော့ဦးစင်တို့သာဂတာဝကတန်ရုပ်ပါဠိတော်မှာဝိတ္တသုတ်တံဆိုတာရှိတယ်အဲ့ဒီသုတ်တံမှာမြတ်စွာဘုရားကိုနတ်သားကမေကွန်လေးခုမေးတော့အဲ့ဒီမိဂုံလေးခုကိုမြတ်စွာဘုရားဖြေကြတော်မူခဲ့တယ်။အဲ့ဒီအမေအဖြေဂါထာလေးနှစ်ပုဒ်ကိုဒါဦးဇင်းတို့မိနစ်20နာရီဝက်ခန့်အချိန်ယူပြီးတော့ပြောပါမယ်။ဟုတ်လား။ခါရဘာမြတ်စွာဘုရားရဲ့ထံကိုနတ်သားတစ်ပါးရောက်လာပြီးတော့မြတ်စွာဘုရားကိုမေးတယ်တဲ့။ကိဉ္သူရဝိတ္တံပုရိတ္တတ္တိတ္တံကိဉ္သူသူစိန်သောဒုက္ခမာဝဟတိကိန္တုဟဝေတာရုတ္တရာရတ္တနာကထံဇီဝိဇီဝိတမဟုတိထံလို့ဂါထာလေးနဲ့မေးတယ်။နံပါတ်၁ကိန္တုရာဝိတံပုရိတ္တတ္တတိထံဟောဒီလောကမှာရှိရှိသမျှယောက်ျားမိန်းမတတ္တဝါတို့မှာဘယ်ဥစ္စာဘယ်အရင်အနည်းဟာအမျက်ဆုံးသောဥစ္စာအရင်အနည်းဖြစ်မလဲတဲ့။အရင်အနည်းဆိုတဲ့စကားလုံးလေးပါတယ်နော်။တရားဓမ္မတို့ဥစဉ်တို့လောကီစည်းဝါးရခြင်းရဲ့အရင်အနည်းကိုအခြေခံပြီးမှအကျိုးအမြတ်ဖြစ်အောင်လုပ်ကြရတာကိုအရင်အနည်းဆိုတာမရှိလို့ရှိရင်တိုးအောင်ပွားအောင်အကျိုးအမြတ်တွေများလာအောင်လုပ်လို့မရဘူးအဲ့ဒါလို့အရင်အနည်းဥစ္စာပစ္စည်းအမျိုးမျိုးရှိတဲ့အနှက်မှာဘယ်အရင်အနည်းဥစ္စာပစ္စည်းဟာအမြတ်ဆုံးလဲတဲ့နံပါတ်1မိကုံးကနော်နောက်နံပါတ်2ကိန္တုသူစိန်သောဒုက္ခမာဝဟတိဘယ်လိုအရာဟာကောင်းစွာလေ့ကျင့်အားထုတ်မယ်ဆိုလို့ရှိရင်ချမ်းသာဒုက္ခကိုပေးနိုင်မလဲတဲ့လူတွေရဲ့စိတ်ထဲမှာထင်းနေတာအမျိုးမျိုးရှိတယ်ဟိုဟာလေးလုပ်ရင်တော့ကောင်းမယ်ဒါလေးလုပ်ရင်တော့ကောင်းမယ်လို့ထင်းနေတာတွေအမျိုးမျိုးရှိတယ်နော်အဲ့တော့ဒီမှာရိုးရိုးလေးပြောရရင်ဘာကိုကောင်းကောင်းလုပ်လိုက်ရင်တကယ်ကောင်းမှာလဲတကယ်ချမ်းသာမှာလဲပေါ့နော်အဲ့တော့ချမ်းသာဒုက္ခကိုပေးတဲ့အရာဟာဘယ်အရာကပေးမှာလဲပေါ့ဒုတိယမိန်းကောင်းကနော်ပြီးတော့ကိဉ္သူဟဝေတာရုတ္တရံရတ္တနံအရသာပေါင်းများစွာရှိတဲ့ဒီလောကကြီးထဲမှာဘယ်အရသာဟာအကောင်းဆုံးအမျက်ဆုံးနေတဲ့အရသာတွေကအရသာတွေမှာဘယ်အရသာအကောင်းဆုံးနေတဲ့နော်နောက်သတုထမေကုံကတော့ဥစဉ်အကြိုက်ဆုံးပဲကထံဇီဝင်ဇီဝိတမဟုတိတ္ထံဘယ်လိုအသက်ရှင်တန်ခြင်းမျိုးဖြင့်ရှင်တန်ရတာဟာအမျက်ဆုံးဖြစ်မလဲတဲ့ဆိုလိုတာကဘယ်ပုံစံနဲ့အချိန်ကုန်တာအကောင်းဆုံးအချိန်ကုန်ပြီဖြစ်မလဲလို့မေးတာနော်ဘယ်ပုံစံလေးနဲ့နေသွားရင်အကောင်းဆုံးနေခြင်းဖြစ်မလဲရှင်တန်ခြင်းနေထိုင်ခြင်းအချိန်ကုန်ခြင်းဟောရတာတွေကကိုယ်တိုင်အတူတူပဲနော်အေးဘယ်ပုံစံလေးနဲ့အသက်ကြီးသွားရင်ကောင်းမလဲအသက်ကတော့ပုံမှန်ကြီးသွားတာပဲလေအချိန်တွေကတော့ပုံမှန်ကုန်သွားတာပဲလေဟုတ်လားအေးအဲ့တော့သူမေးခွန်းလေးခုကအင်မတန်လေးနဲ့ပါတယ်ပြန်ပြောမယ်နော်ဘယ်ဥစ္စာဘယ်ပစ္စည်းဟာအကောင်းဆုံးအရင်အနည်းဖြစ်မလဲတဲ့နံပါတ်1ကနော်နောက်နံပါတ်2ကဘယ်လိုအရာဟာကောင်းကောင်းကျင့်မယ်ဆိုလို့ရှိရင်ကောင်းကောင်းလုပ်မယ်ဆိုလို့ရှိရင်ချမ်းသာဒုက္ခကိုပေးမလဲတဲ့အရာသာကအရာသာတွေမှာဘယ်အရာသာဟာအကောင်းဆုံးနေတဲ့
ရှင်တန်နေထိုင်ခြင်းထဲမှာဘယ်တရားနဲ့ရှင်တန်နေထိုင်ရတာဟာအကောင်းဆုံးလင်းလို့အဲ့လိုမေးတော့မြတ်စွာဘုရားကတတိတဝိတံပုရိတ္တတသစ္စာဓမ္မောသူစိန်တော်ဒုက္ခမဟုတ်တိသစ္စာဟဝေတာရုတ္တံရတ္တနာပညာဇီဝင်ဇီဝိတမဟုတ်တိထံလို့သူ့လိုပဲဂါထာလေးနဲ့မြတ်စွာဘုရားကပြန်ဖြေပါတယ်အင်မတန်ကောင်းပါတယ်ဦးဇင်းတို့ဒါကိုတရားတော်ပွဲဟိုညတိုင်မှာတရားတော်ပွဲတရားပွဲကြီးတွေဟောဖို့ပါတယ်
ဒီတာရာရှိရှိလေးပြောကြည့်အောင်ဟုတ်လားပထမမေးခွန်းကိုမြတ်စွာဘုရားဘယ်လိုဖြေလဲဆိုတော့တတ္တိတဝိတံပုရိသတ္တတိဋ္ဌံယောက်ျားမိန်းမရှိရှိသမျှတတ္တဝါတို့အတွက်အကောင်းဆုံးသောအရှင်ဤဥစ္စာပစ္စည်းဆိုတာယုံကြည်မှုတတ္တတရားကိုပြောတာတဲ့နော်ယုံကြည်မှုတတ္တတရားဒါကကြီးဒီမှာမြတ်တရားနာတဲ့အရှင်ဒီပါပြီတတ္တတရားဆိုတာဘာလဲဆိုတာသိကြတဲ့လူတွေကြီးပဲဒီလူတွေဟုတ်လားဒီပဲလို့အကြံမြင်လေးတ
င်တတ်တာတရားတို့ကိုယ်ကိုယ်တဲ့မြတ်စွာဘုရားကကိလေသာခတ်သိမ်းခြင်းနဲ့သိเสียဘာမှမရှိတော့ဘူးအားလုံးကိုသိတယ်ကိလေသာနဲ့သိเสียကုန်တယ်လို့အကြံမြင်လောက်အဲ့ဒါလောက်မြတ်စွာဘုရားရဲ့သဗ္ဗညုတဉာဏ်ကိုယုံတယ်ဆိုလို့ချင်းအဲ့ဒါပါလေတတ်တာတရားနောက်တရားတော်မြတ်ဟာကျင့်ချမ်းသာမေးလို့ယုံတယ်တတ်တာတရားသံဃာတော်ရဲ့ဂုံကိုယုံတယ်ဆိုရင်တတ်တာတရားနောက်အရေးကြီးတဲ့တရားတရားတစ်ခုပြောမယ်အဲ့ဒါကတတိထားမိတဲ့လူနည်းတယ်အဲ့ဒါဘာလဲဆိုတော့ကောင်းတဲ့အရာတွေဟာတကယ်ကောင်းတယ်လို့ယုံကြည်ဖို့လိုတယ်နော်မကောင်းတဲ့အရာတွေဟာတကယ်ကိုမကောင်းဘူးလို့ယုံကြည်ဖို့လိုတယ်ဒါရိုးရိုးလေးနော်စာထဲကတော့ကံကံရဲ့အကျိုးကိုယုံကြည်တယ်လို့ပြောတာဟုတ်လားဆိုလိုတာကစိတ်ထဲမှာမကောင်းတဲ့စိတ်တွေဖြစ်မယ်နှုတ်မှာမကောင်းတဲ့အပြောတွေပြောမယ်လက်ကမကောင်းတဲ့အလုပ်တွေလုပ်မယ်အဲ့ဒီမကောင်းတဲ့ကံမှမကောင်းတဲ့အလုပ်တွေဟာတကယ်ကိုဆင်းရဲစေမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီမကောင်းတာတွေဟာတကယ်ကိုမကောင်းဘူးလို့ယုံကြည်ဖို့လိုတယ်။အဲ့ဒါမယုံလို့ရှိရင်မကောင်းတာတွေလုပ်တာပဲဗျ။နော်။မကောင်းတာဟာမကောင်းဘူးလို့တကယ်ယုံဖို့လိုတယ်။နော်။မကောင်းတာဟာဆင်းရဲစေတယ်လို့တကယ်ယုံဖို့လိုတယ်။နောက်ယုံမှမှာတစ်ခုကကောင်းတဲ့စိတ်ကူးလေးတွေကောင်းတဲ့အပျော်တွေကောင်းတဲ့အလုပ်တွေဟာတကယ်ကောင်းတယ်လို့ကောင်းတာရဲ့အပေါ်မှာယုံကြည်မှုရှိရမယ်။နော်အေးအဲ့တော့အဲ့ဒီယုံကြည်မှုရှိလို့ရှိရင်မကောင်းတာဟာတကယ်မကောင်းဘူးကောင်းတာဟာတကယ်ကောင်းတယ်လို့ယုံလို့ရှိရင်အဲ့ဒီလူကောင်းတာလည်းအများကြီးလုပ်မယ်မကောင်းတာလည်းအများကြီးရှောင်မယ်ဟုတ်လားအေးအဲ့ဒါတတ္တတရားနော်အဲ့ဒီတတ္တတရားရှိလို့ရှိရင်အကျိုးအမြတ်တွေအများကြီးရမှာမို့လို့အဲ့ဒီတတ္တတရားဒီအမြတ်ဆုံးတော့အရင်အနည်းပဲတဲ့လောကီအရင်နည်းကိုအခြေခံပြီးတော့လောကီဥစ္စာပစ္စည်းတွေအများကြီးတိုးပွားလာအောင်လူတွေလုပ်ကြတာရှိတယ်နော်အဲ့ဒီဥပမာအားလျော်ဆိုအောင်ဒီတတ္တာတရားဟာတကယ့်အကောင်းဆုံးအရင်နည်းပဲသူရှိရင်ဒါနဆိုတဲ့အကျိုးမြတ်လည်းထွက်မယ်သီလဆိုတဲ့အကျိုးမြတ်လည်းထွက်မယ်ဘာဝနာဆိုတဲ့အကျိုးမြတ်လည်းထွက်မယ်ယုံရင်ယုံတယ်လောက်လုပ်တာပဲဗျသဘောကျလားယုံရင်ယုံတယ်လောက်လုပ်တယ်မယုံရင်မယုံတယ်လောက်မလုပ်ဘူးယုံရင်ကုသိုလ်ကောင်းမှုတွေအများကြီးဖြစ်မယ်မယုံရင်ကုသိုလ်ကောင်းမှုဘာမှမဖြစ်နိုင်ဘူး။အေးယုံနေဆိုတဲ့နေရာမှာလည်းပဲတယောက်နဲ့တယောက်ယုံကြည်ခြင်း၊ယုံကြည်မှုချင်းတူပါမလား။မတူဘူး။တချို့ကအသက်ဆွန့်ပြီးတော့တောင်ကုသိုလ်ကောင်းမှုတွေကိုလုပ်တယ်၊အကုသိုလ်တွေကိုရှောင်တယ်။ဟုတ်လား။တယုံကြည်မှုပြင်းထန်တာဟုတ်ဗျ။နော်ဘုရားလောင်းလို့ဆိုလို့ရှင်ကောင်းတာတွေအတွက်အသက်ဆွန့်ခဲ့တယ်၊မကောင်းတာတွေရှောင်ဖို့အတွက်အသက်ဆွန့်ခဲ့တယ်။ဘာဖြစ်လို့လဲ။ကောင်းတာဟာတကယ်ကောင်းတယ်လို့ तू ယုံကြည်တယ်။ဒါပဲအကုသိုလ်ရာရှိတယ်လို့ तू သိတယ်။ဟုတ်လား။မကောင်းတာဟာတကယ်ကြောက်စရာကောင်းတယ်လို့မကောင်းတာရဲ့အစွမ်းတက်တွေကိုလည်း तू ယုံတယ်။ဟုတ်လား။အဲ့ဒီတော့အဲ့ဒီယုံကြည်မှုကအင်မတန်အရေးကြီးတယ်။ယုံကြည်မှုရှိရင်အကုန်ကောင်းမယ်။နော်။အဲ့ဒီတော့အခြေခံဥစဉ်တို့အရေးကြီးတာဒီတကားလေးမကောင်းတာဟာတကယ်မကောင်းဘူးလို့တကယ်ယုံမှာနော်။ကောင်းတာဟာတကယ်ကောင်းတယ်လို့တကယ်ယုံမှာအဲ့ဒါဆိုရင်ဘယ်သူမှလည်းအာကိုးစရာမလိုဘူး။ဘယ်သူမှလည်းကြောက်စရာမလိုဘူး။နော်။အာကိုးမယ်ဆိုရင်ကိုယ်တန်တန်မှကောင်းတာတွေပဲဖြစ်အောင်လုပ်မယ်။အဲ့ဒါပဲအာကိုးလို့ရတယ်။ကြောက်မယ်ဆိုရင်လည်းပဲငါ့ကိုဆင်းရဲစေတာငါ့ရဲ့မကောင်းမှုပဲရှိမေးငါ့ရဲ့စိတ်တွေငါ့ရဲ့အပျော်တွေငါ့ရဲ့အလုပ်တွေဟုတ်လားကြောက်မယ်ဆိုရင်ငါ့ရဲ့မကောင်းတဲ့ကံတွေကပဲကြောက်เสียရလို့ဘယ်သူမှကြောက်เสียရမလို့ကိုယ့်ဟာကိုယ်ကိုဒီထဲမှာကြောက်เสียရတယ်ရှိတယ်အာကိုးเสียရလည်းကိုယ့်ဟာကိုယ်ဒီထဲမှာအာကိုးเสียရရှိတယ်ဟုတ်လားအဲ့ဒါလို့ယုံကြည်ချက်ခိုင်ခိုင်မာမာနဲ့နော်ဘုရားကိုယုံနဲ့တရားကိုယုံနဲ့သံဃာကိုယုံနဲ့အခုဦးဆုံးပြောလိုက်တဲ့ကိုယ့်ရဲ့ကောင်းနိုင်စွမ်းနဲ့မကောင်းနိုင်စွမ်းကိုယုံကြည်တယ်အဲ့ဒီယုံကြည်မှုတတ္တတရားဒီ
Kudu Kombu Alunu Ye Chigan Jidom Ye Chide Ado Jao Do the Kongzondo Ajendi Osari. Not even Ajendiga Logi Osa Love Pisima. Tada dea Ajendiga, not so neighbor until the Ajumia Tito Jan Nine. Hola Tada a Kongzondo Ajendi Sura Jonji Mu Tada dea Surenia Malewe Kaunaha de Ki Kaune Magonaha de Kemakongu Jone Sigli Jijiwari. Hola. အဲ့ဒါပထမအမေနဲ့အဖြစ်ပြီးသားဆိုနောက်ဒုတိယပါဆက်မိတော့ကောင်းကောင်းကျင့်ရင်ဘယ်လိုအရာဟာချမ်းသာဒုက္ခကိုပေးမှာလဲနော်အလေးအကျင့်ဒါကတော့မတို့ဦးဇင်းတို့နေတိုင်းပြောတယ်ဆိုရယ်စားတယ်တောက်တယ်သွားတယ်လာတယ်တချို့ဆိုအလေးအကျင့်ကြီးပါနေတာရှိရယ်နော်အေးဒီနေရာမှာသူစိန်နော်ကောင်းစွာလေးကျက်အပ်တော့ဒီလိုပြောတယ်အဲ့တော့ကောင်းစွာလေးကျက်အပ်တဲ့ဘယ်လိုအရာဟာချမ်းသာဒုက္ခကိုပေးမှာလဲဆ
ကောင်းကောင်းကြည့်ရင်ချမ်းသာဒုက္ခကိုတစုံတယောက်ကယူလာပြီးတော့ပေးတယ်လို့မျိုးပေးပါလိမ့်မယ်တဲ့ချမ်းသာဒုက္ခလူတိုင်းရခြင်းနဲ့နော်အေးချမ်းသာဒုက္ခကိုပေးမယ့်အရာဟာသူတော်ကောင်းတရားပဲရှိတယ်ဟုတ်လားသူတော်ကောင်းတရားဟာချမ်းသာဒုက္ခကိုပေးမှာပဲနော်ဒီကအရေးကြီးမှအမြဲဒါလေးနဲ့ပတ်သက်ပြီးတော့ဦးဇင်းတို့မြတ်စွာဘုရားဟောတာဝန်၃ရက်ဆိုပြီးတော့ပြောထားတာရှိတယ်ဗျအဲ့ဒါလေးဦး
ဒီတဲ့ဘုရားရတ္တဝံနော်တရားရတ္တဝံအဲ့ဒါကိုဒကာမတို့ဥစဉ်တော်တခါလေးမျက်စိလဲတတ်တယ်ဘုရားကပဲချမ်းသာပြီးမာလူလူဟုတ်လားအဲဒါမှမဟုတ်ရင်လည်းပဲဟိုငါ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 နဲ့ငါကပဲချမ်းသာအောင်လုပ်မာလူလူသူကပဲပြီးမာလူလူဟိုလူကပဲပြီးမာလူလူဒီလူကပဲပြီးမာလူလူဒီမှာတိကြတယ်နော်ချမ်းသာဒုက္ခကိုပြီးဖို့ရတာဘုရားတာဝံနေတယ်တရားရတ္တဝံအဲ့ဒီတရားကလည်းသူများကျင့်သုံးထားတဲ့တရားလားကိုကျင့်သုံ
ကိုယ်တော်ကတရားရှိအောင်လုပ်ဖို့ရကိုယ်တော်ကိုကိုယ်ကိုချမ်းသာအောင်လုပ်ဖို့ကြတော့ကိုယ်တော်ဝင်မဟုတ်တော့ဘူးအဲ့ဒါတော့တရားရဲ့တောင်းဟုတ်လားတတဝါတွေကိုကိလေသာယောဂါတွေထူပြောကြတဲ့ယောဂါတွေလို့သဘောထားပေါ့ဗျာဟုတ်လားမြတ်စွာဘုရားကတော့အဲ့ဒီယောဂါတွေကိုပျောက်စေတတ်တဲ့ဆေးတွေကိုဖော်ဆက်တတ်တဲ့တမားကောင်းကြီးလို့သဘောထားပေါ့ဗျာဟုတ်လားတတဝါတွေကယောဂါတွေပေါ့လောဘဒေါသတွေကတော့
hola, payari with the maro jiga, jogari with yausire, siri with the tearorigo, nyonjatare, hotare, at a yoga yauchine, yoga yabido chanajing with yauchine, sulushi, yoga de eninga, yoga go, yoga burigo, kukura and tubido diamala, tamamu yoga bugu, tidi de tia, diu, the silungu, mucha mala solo, silungu, mucha yama, yoga butapuyaga, gudawamu, siye dawa, hola. Go yoga yabido chanajin yao, bizuwa lumaro, siga luma, kuwa ludala, siga ludala. E dame siga lalani, you know, baite yamla, kuwaro, nene little asa biro, muro chaya umabo, hola, eri ubama kone, no? E dajang, deyadori, so mari, chanajonigo, hobu yaga, pia dao, hore a dang, lana jendamu yaga, dawagari yet dao, chana duka, beat it near majado. เตยารอเยตาวหุล่ะถ้าจังดาเลโกกวยเปียอ๋อน้าเลยพี่แล้วฉันตาจินเลยส่วนฉันตาจังเตยาโกกุตตัตตมาจะอ๋อจูซายะเมหุยล่ะอีอะนี่ก็ดุติยะอเมเนี่ยอภิเนาะกองกองจิ่นเยฉันตาทุกข์โกไปดาดิเตยารอဖြစ်ပါလေဟုတ်လားနှစ်ချက်ရှိပြီเนาะနောက်တတိယ ကိဉ္ဒုဟဝေတာရုတ္တရာရတ္တနာအရာဒါရကအရာဒါရမှာဘေရတာဟာအမြတ်ဆုံးလေအကောင်းဆုံးလေဆိုတော့မြတ်စွာဘုရားကသစ္စာဟဝေတာရုတ္တရာရတ္တနာနဲ့နော်သစ္စာတရားဟာအကောင်းဆုံးအရာဒါပဲတဲ့ပိတ္တကြီးမညံ့ပါဘူးသစ္စာဆိုတာ
ဒီစာဆိုတာမင်္ဂန်ခြင်းဒီနေရာမှာဦးဇင်းတို့တစ္ဆာကိုမင်းကွန်ဆိုရေးကအဲ့ဒီနေရာမှာ၃မျိုးလောက်ပြတယ်တစ္ဆာရဲ့အရာဒါဟာအကောင်းဆုံးရတာပါလို့ဆိုတဲ့နေရာမှာတစ္ဆာကို၃မျိုးလောက်ပြတယ်ပထမတစ္ဆာကဝဇီတစ္ဆာမင်္ဂနာကိုပြောတာနော်ငါဒီအမေသမီးမှန်မာကြီးအမေသားမှန်မာကြီးမှန်မှန်မူလားမှန်တယ်လောကမှာဖရာတရားတန်ခါးကြီးအမြတ်ဆုံးရတနာများဖြစ်ပါဤမှန်မှန်မူလား အဲ့ဒါလို့မှန်တဲ့ဇာတိမငင်းနိုင်တဲ့ဇာတိကိုမှန်ကန်တာတွေကောင်းတာဆိုတာတွေသိမရှိရဘူးနော်သူကမှန်ရင်ပြီးတာပဲအဲ့လိုမှန်မှန်ကန်ကန်ပြောပြီးတော့တစ္ဆာဆိုရတာကြားဘူးတယ်မဟုတ်လားအေးအဲ့ဒါမျိုးကိုရည်ရွယ်တာဝစီတစ္ဆာနော်အေးနောက်ဒုတိယကဝိရတိတစ္ဆာတဲ့ဝိရတိတစ္ဆာဆိုတာလည်းနှုတ်နဲ့ဆိုင်တယ်အဲ့ဒါကဘာလဲဆိုတော့မဟုတ်တာမပြောဘူးဥဒါဝါဒကိုရှောင်တာနော်မဟုတ်တာ
Tisa. Tapazan and Badabiro, no, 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 Badabiro. Did this alone go Narema Jara, Chulami? Namana Jaya and Chule. Hola. The Chumana de Bure, Jara, Natalu, Kaune. Hola. Eh. Now is in the Tadia Tisa. Paramata Tisa. You are Nibangu Biola. No? Nibangu Biola. Yada Raga Yada Rema. Jala Yangle, Mankan de Zagaha. Narema Chumi. Hola. Now so Alina Zumbuay. Neva Chana Rihudo, Paramata Desadi, Yada Rega Yada Rema, a gong Yada Chitti. Hola, Eri Yadago, the Garamaro Uzino, Gongong Ganga Makanzabu de Lu, Jane Yada Rigo, Mamoni Yada. Hola, Gonago Kanzabu, Magonago, Lulu, Pera, Bo, Zino Magani Yato, Mamiaswa Piaga, Magani Prabago, Hotara Shide, Bunago, Hotara Shide, Toro Comare, Eri Magani Yatota. ပါပြောလဲဆိုတော့ငါတဲ့တချိန်လုံးကမင်းတို့လိုပဲကာမဂုဏ်ခံစားပြီးတော့နမကြီးတုံးဆောင်နဲ့မိဖုရားပေါင်းများစွာနဲ့ငါလည်းခံစားခဲ့တာပဲတဲ့နောက်တော့ငါအမှန်အကန်သိပြီးတော့ကာမတရားတို့ရဲ့သဘောတွေကိုအမှန်အကန်သိပြီးတော့ကာမနဲ့ကင်းကွာပြီးတော့ချမ်းသာတဲ့ချမ်းသာမှန်ကိုလည်းရသွားရောတဲ့အဲ့ဒါလိုကာမကိုခံစားနေတဲ့တတ္တဝါတွေကိုမြင်တော့လဲပဲ ငါအဲ့ဒီကာမတွေကိုခံစားခြင်းတဲ့စိတ်လဲမရှိဘူးတောင်းတတဲ့စိတ်လဲမရှိတော့ဘူးတဲ့ဘာပြုလို့လဲဆိုတော့စတုထဇံနဲ့ရှင်တဲ့အရဟတမေအရဟတဖို့ဒီဟူသောချမ်းသာကိုငါခံစားရတဲ့အတွေ့အကြောင်းနတ်ချမ်းသာတဲ့တောင်တာတဲ့အဲ့ဒီချမ်းသာကိုငါလောလောကူကူရတဲ့အတွေ့အကြောင်းဒီလောကီချမ်းသာကာမချမ်းသာကိုငါတောင်းလဲမတောင်းတာဘူးလိုလဲမလိုခြင်းဘူးအကောင်းလဲမထင်ဘူးလို့မြတ်စွာဘုရားဟောထားတာရှိရဲ့နော
ကျန်ဘူးမထားတော့ဘူးဆိုတာလေးကိုဦးဇင်းတို့ကဒါတတိပြောပြတာဟုတ်လားအဲ့တော့အရာသာတကအရာသာတွေမှာနိဗ္ဗာန်ဆိုတဲ့အရာသာဟာအကောင်းဆုံးပဲအစားတောက်ထဲမှာလည်းပဲဒကာသမားတို့ကောင်းတာကိုစားနိုင်တဲ့လူဟာမကောင်းတာကိုလုံးဝကောင်းတဲ့ကိုထည့်မတွေ့ဘူးဟုတ်လားဘာလို့ဆိုသူစိတ်ဓာတ်သူကောင်းတာကိုစားနိုင်တဲ့အခွင့်အရေးသူ့မှာရှိနေတယ်ဆိုရင်ဟုတ်လား ဒါကြောင့်အရာသာအရာသာဆိုတဲ့နေရာမှာမျက်စိနဲ့မြင်တဲ့အရာသာနားနဲ့ကြားတဲ့အရာသာအများကြီးရှိရဲ့နော်အေးအဲ့ဒီအရာသာတွေမှာအကောင်းဆုံးဖြစ်တဲ့နိဗ္ဗာန်အရာသာကိုခံစားဖို့အောင်လူဘဝရောက်တုံးရောက်ခိုက်မှာပန်းနိုင်ထားပြီးတော့ကြိုးစားတဲ့နယ်လို့ထင်တာပဲဟင်ဒီကကြီးမိုင်းမြအေးဒါကြောင့်တတိယအရာသာတကအရာသာတွေမှာသစ္စာရဲ့အရာသာကြီးအကောင်းဆုံးမှာအချို့ဆုံးမှာတဲ့နော်မှန်ကန်တဲ့စကားရဲ့နိ
ကောင်းဆုံးဘေးဘုန်းနဲ့အဖြေပေါ့နော်အဲ့ဒါပါလဲဆိုတော့ကထံဇီဝင်ဇီဝိတမဟုတစ္ထံတဲ့ဘေးဘုန်းဆန်တဲ့အသက်ရှင်တန်နေထိုင်တာအကောင်းဆုံးရှင်တန်နေထိုင်ခြင်းဖြစ်မလဲတဲ့နော်တရားပိတရားနေကြရတယ်တလာပိတလာတနှစ်ပိတနှစ်အသက်တွေလည်းကြီးလာတယ်တနာယီပိတနာယီအခုလည်းဒါရှင်တန်ပြီးတော့နေနေတာပဲနော်နော်အဲ့ဒီလိုရှင်တန်နေထိုင်ကြတဲ့နေရာမှာဘယ်လိုရှင်တန်နေထိုင်ခြင်းဟာအမြတ်ဆ
ဒီနေ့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 ဒ
ကိုယ်တန်တမှာကောင်းတာလေးဖြစ်အောင်ကိုယ်တန်တမှာမြင့်မြတ်တာလေးဖြစ်အောင်ကိုယ်တန်တမှာအေးချမ်းတာတန်ရှင်းတာဖြူရှင်းတာလေးဖြစ်အောင်ဒါမှလည်းသူကကြိုးစားနိုင်မှာကိုအဲ့ဒါလို့နောက်ဆုံးတော့ဒီခန္ဓာကိုယ်ရဲ့သဘောတဘာဝအမှန်တွေကိုသိအောင်ကြိုးစားပြီးတော့နေမယ်အတိအတိနော်အတိဟာလောကမှာတန်ဖို့အရှိဆုံးပဲနော်အဲ့ဒီအတိညာလေးနဲ့ရှင်းတန်ပြီးတော့နေထိုင်ရတာဟာအကောင်းဆုံးပဲတဲ့မြတ
ตู้ดอละจังบ่มีผู้ป่าวเห็นจังลอกอดอเลยบ่าตังบ่มาบ่มีผู้ถ้าจังอติญญานเนี่ยရှင်ตันนี่ทันยาล่ะฮะရှင်ตันญินะกရှင်ตันญินเนี่ยมาอเมียนซုံเมอะดอดะกาจิติมายิมะกูอุซินุกะลิลิเน่ๆเส้นซ้าเสียยาลิเนาะเนไรเจ็ดไดลาไดอฉิงไดกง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 นี่เลยเผ่บงซังกงตวาดาเลยสุราลิเส้นซ้าเสียเจินน่ะเปียหุล่ะมะกงออดาโลยาล่ะมียาบุโหอะคุสุจาวะซุพะยองไนมีดอกกะลีตอกนี่เดเนาะพะยองไนมีดอกลีอะละกาตอกดาหมู่ผู้ ไอ้มีดอกกะลีเนี่ยมาตั้วอ๋องดิมีซาเยออกกะพะยองซีเยกูก้งก้งปี้รอซะเร่เปนเนี่ยหุล่ะไอ้มีซาเยซีเยก้ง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 ปี้รอซะเร่เปนนี่รอมามีดอกกะลีก็ผิดปอนเนี่ยนะกูออกกะซีเนี่ยมีซาตะคู่ก้งตั้วตัวน่ะคู่ลงก้งตั้วไปสู่ไอ้มีดอกกะลีไม่ใช่หรออั้นอ้อเดอุเซงกะพะยองไหนมีดอกกะลีจี้ๆไปตะคาลีอั้นอ้อเดปี้รอพะยองพะยองไหนนี่บ่ไม่ใช่หรอเผยออกตั้วเหรอเอ๊ะตะคมายี้ดิพะยองไหนโนมีดอกนี่ดิ ပြောင်းနိုင်လို့မီးတောက်နေတယ်ပြီးတော့အကုန်လုံးကုန်သွားတယ်ဖျောက်သွားတယ်စောစောတုန်းကအကောင်ထည်ကြီးကတော့မြင်းနေရတာဗျဖျောက်သွားတော့ဘယ်နှသွားရှာမလို့ဟင်အခုတကယ်မလို့ဦးစင်းတို့ရဲ့ဘဝအနေနဲ့ပဲရှင်သန်ရင်းဆိုတဲ့မီးတောက်ကလေးတောက်နေတယ်ခဏကိုကိုစမ်းကြည့်ပါလားနွေနွေလေးရှိတယ်ဒါထင်ရှားတာလေးကိုပြောတာအဲ့ဒီနွေနွေလေးအေးသွားပြီဆိုရင်သေတယ်ပြောတာမဟုတ်လားဟင်ရှင်သန်ရင်းမီးတောက်ကလေး
ဒီခန္ဓာကိုယ်ကြီးရှင်ဖို့လုံနေရတဲ့ကိစ္စရှင်တန်ညမိတော်လေးညင်းမတော်အောင်လုံနေရတဲ့ပိဿနေရတဲ့ကိစ္စကုန်းကုန်ပေးနေရတဲ့ကိစ္စတွေဟာနှမျိုးစရာကောင်းနေဘာမှပြန်မရလိုက်ဖဲနဲ့ကောင်းတာဘာမှပြန်မရလိုက်ဖဲနဲ့ကုန်းမယ်ဆိုရင်နှမျိုးစရာကောင်းနေနော်တန်လို့ရှိတာကောင်းတာကိုပြန်ရမယ်ဆိုရင်တော့ကုန်းတာဟာတိတ်နှမျိုးစရာမရှိဘူးပေါ့အခုရသည်ဖြစ်စီမရသည်ဖြစ်စီကောင်းတာရသ
kaumula. Kaumne. Ada ujian mana? Nenek sana ada alip jauh umi ya. Ku kau ni dek. Kamu ada ujian tu ya? Bawa kau ni dek. Namio dia kaumne. Ku bawa bubi jauh namio dia kaum ni dek. Dah lihat nenek siapa me. So jawab so. Tulisan dek kaum lebe. Tiada kongdara tulen nasi lina I kongdara me. Tulen besar tau thare ahara dekkan dek kongong cundi biro. Tulen besian tan biro kongdara me. Luriya ule. Tiada ni biro nasi lina I kongdara me. Tapi tulisan dek kaum ye. Kongkanya ya, bahama namio dia mesiu. Makongna waduwa bahalu mana. Tu ma bahsi nangwe bahsi loro. Bahama mesiu. Tulisan dek kaum ye bahwa kongkanya ya, bah namio dia mati biro mesiu. Luriya ujaro namio dia kaum ne. Kongna dia mnyari lo kongsi dah. Oh, hula. Tapi luriya Luar ni adu luar dah mah, tercium luar ya bawa kat, terus nampi ada kau ni. Soja masuk, adi ni ni mianji ciri, luna wuri ya kau ni, terhad ya dek kau ni, elu luar ya uye, adan ni, bahama adi ni masih ni, ini dah mai mere bawa upset luar ni doa ni, luar ya uye, kongkanya ni, nampi ada kau ni ni dua mana, dua. Soja masuk ya, bukan aku pura baca, no, piaya semua ni, kau ngom ya dah ni. Tukar ini mai mian lucu na basu lucu ya, ujian objek ni jadi kata mian mian lucu na basu, jangan apa sih orang mian mian lucu jangan le, yang le yang jadi, ni yang le si le, hula, pihak yang semua ni tu ni le, ini dan dan muzi le, kalau pihak yang semua ni betul ya le luri ya, mian ini sih hula, si le, tu le luna betul le luna, mana lah orang mian le, no, betul le luka mian le, adi pihak yang semua ni betul le dua jam, adi ni luri sih boh, adi luri luna kuai, masih bu. Ado, adi lo ludiyau ne, tiada semua itu dia ludiyau ye, kongkanya,
ကုန်းနာညင်းတူမလို့နှမျိုးတရားကောင်းတာချင်းမတူဘူးသူတို့ကုန်းနာတိတ်နှမျိုးတရားမရှိဘူးဒါဥစဉ်မြင်တာလေးပြောပြတာနော်ခုတကမှမလို့ဥစဉ်တို့ကကုန်းနာတွေကနှမျိုးတရားကောင်းတယ်နော်ပညာရှိတယောက်ရဲ့ဘဝကုန်ခန်းချင်းလူမိုက်တယောက်ရဲ့ဘဝကုန်ခန်းချင်းပြန်ရတာချင်းကအတူတူပဲဆိုရင်ပညာရှိတယောက်ရဲ့ဘဝကုန်ခန်းချင်းကနှမျိုးတရားကောင်းတာပေါ့သူ့မှာဖြစ်နိုင်ခွင့်နဲ့အများကြီးရှိပါလေကနေဘာမှမ
ตัวเบาล่ะกูจะกล่าวมาดูอุจินุภาวะติดดังวุชีเลยพยาดานานะตัวเลยอดีตยังชีเลยยงจิมุชีเลยนั่นมีอะไรอาเก่าเนี่ยเจ้าเนี่ยลุลีบาลาเดียเนี่ยซึ่งมันเนี่ยบาลาเดียเนี่ยมาตัวเลยลุลีภาวะติดนั่นมีอะไรไม่ใช่ถ้าอุจินมีนาบิบยาล่ะกูประมาณมีอุทัพยอมเองอาเจ้าดันเดียวมีลองตัวเลยงาลองดันเดียวมีลองตัวเลยพยาจ้าตัวอะไรเนี่ยดูดูไปกงตัวอะไรเนี่ยดูดูไปนั่นมีอะไรอาเก่าเนี่ยดูไม่ดูไม่ดูอาเจ้าดังกับมาดังวุชีอุลี งาดองดังอันนี้ดังวุชิวเลยตุลุงนั่งกุลิอันนี้สิเดี๋ยวการกมารัวงาดองดังนี้ลูกพี่ล่ะบาบิลูรุงตาดานานี่ตุยเลยก้อนยี่อันนี้อาจิก้อนอ่อนลูลูยานเลยเอ๊ะอาจารย์มูลูที่ดานี่กงดวามเอชวยนั่นมีอะไรก้อนนี่ลูกพี่ล่ะฮู้ล่ะตาจังกงโนกงยานอะไรเนาะลุงไม่เล่กงนาเวปิญญาชีเล่กงนาเวปัสสันชีเล่กงนาเวมวยเล่ลูเล่กงนาเวเชิงนี่บอกว่าดีกว่าที่ลูกกงดวามล่ะฮู้ล่ะถ้าไม่เมลู อดีตเนี่ยเลยเนี่ยกงดวามเอชวยเนี่ยตั้งวุชิอาบอกฮู้ล่ะกูอดีตเนี่ยกูพิจารณาอะไรเดี๋ยวลูกสูรุยานะกูพี่ฮู้ล่ะกงนั่งกงดวามเลยฮู้ลูกเล็กกงดวามเลยทำไมตัวพ่อมาติดพิจารณาไม่ใช่ถ้าเรื่องนั้นเป็นแบบนี้หรอโยยเนี่ยอาตุยลาบีสัตว์ดอลลี่ที่บุกเบี้ยวเอาไหมเนาะกงนั่งกงยานะเว้ยยานยานะจีมตุลาลีบุกเบี้ยวจีน่ะเนาะยาสวาพิยาเลยเด็กก็ปุ่นนางอาญามานาจีเลยพิยาลีลาบีเลยยามจูเลยน้ำยาสวาพิยาโว้ยมีบ
ตัวมุนตัดดาบ้ามาไม่ถูกลูกเอลูเซนน่าจะเรียบยังหูล่ะอะไรเนี่ยมานะเนี่ยเด้งขันนี่ดาเดียนาเลยมันลาวพยาโอเทนเลยมันจิวไอ้ดิมันยาสวาพยาไอ้ดิยังง่ายอ่ะกูขอบีโร่อุจิโนมูลาบันนาดาบาลีโรมาลาเนี่ยมูลาปริยาอยากตุกดังสุราวขอเลยมานะจะอ๋อต้องมีงูขอรามยาสวาพยาละไอ้ดิตุกดังกูไอ้ดิยังนี่น่าท้องนะน่าตะลุ่มมาน้ำเลยนะอุจิโนเลยพัจจิวาเลยไอ้ดิตุกดังกูตัวยี่กูยาสวาพยา โอ้มิวมิวเบียวท่านบ่นี่เฮ้ยล่ะเอริมาเอริยังไงอ่ะโอ้พยาโหดตัวนั้นดูพามานามเลยดูว่าดูเวทีนี่ละดูว่าเป็นเล่าเผชิญละพยาก็เป็นเล่าเชียร์ลูกนี่เนี่ยมันตัวมันมีตัวบีโร่มานาจ่าเลยเฮ้ยล่ะเอริมาเนี่ยสวาพยาก็มูลาปริยาญาเจ้าสัตว์สัตว์ดูดีที่กูโหดเลยอะไรตัวเราเก่าเนี่ยเนาะเอริมาบาโหดงสุดแล้วกูต้องบอกว่ากูจะดูพยาเราเนี่ยที่ตาบ้ามาข้าเสียจีพีดีเลยพี่ดอกจะเป็นไงอย่างสิ่งนี้ เอ็ดาบีเรนต้องมองเต็มบีเลยบีเรนต้องมองเลยจะบีสุดหรอเสียยี่เลยบีเรนต้องมองแต่ดาดูแลบีเรนต้องมองแต่ดาชูกาเบมาดูเสียยี่ผมเลี้ยงเจ้าเนาะเอ็ดาเนี่ยเป็นเราที่เลี้ยงเจ้าส่วนที่นี่เราเสียยี่ไทยนี่เรียนนิยานาโกเจ้าลาเรอดีกลีเรอดีลู่เรียนนี่ดีกว่าเจ้าลาบีเรอดีนามาจีเป็นยี่ดีเป็นสี่เรอดีจีเป็นยี่ก็เล่นเนี่ยก็ข้าวเขาลูกข้าวบีเรอดีจีเป็นยี่อ่ะบ้าเนี่ยมันชิบูรุพยาลังวะสองจอละเฮ้ยล่ะเอ็ดีม
ခုမေးမယ်တဲ့အဲ့ဒါမင်းတို့ဖြေနိုင်ရင်ဖြေကွာဆိုပြီးတော့ကာထာလေးတစ်ခုရွတ်တယ်နော်ယောစာကာလကတော့ဘုဒ္ဓယောအင်းကာလောစကာလောကတတိဘူတံဒီတဗ္ဗေနေဝသဟဒနာကာလောအချိန်ကာလဒီသဟဒနာမိမိနဲ့တကွာတဗ္ဗေနေဝအလုံးစုံနာနဲ့ဖြစ်ကုန်သောဘူတံဒီတတ္တဝါတို့ကိုခတတိ ဝါမျိုးနေတယ်အချိန်ကာလကြီးကသူ့ကိုယ်သူရောတတ္တဝါတွေကိုတခါတည်းဝါမျိုးပြစ်လိုက်တယ်တူလဲကုံသွားတယ်တတ္တဝါတွေလည်းကုံသွားတယ်ပေါ့သဘောပေါက်လားကာလကြီးကတတ္တဝါတွေကိုဝါမျိုးနေတယ်စားနေတယ်ပေါ့ဗျာဆိုကြလို့ထမင်းနေစားလိုက်တော့အဲ့ထမင်းနေပါဖြစ်သွားတော့ကုံသွားတယ်အဲ့လိုပဲဒကာမတို့ဦးဇင်းတို့တတ္တဝါတွေကိုကာလကမျိုးနေတာဟာကာလကမျိုးနေတာမွေကဖားကိုမျိုးတယ်လို့မျိုးနေတာအကြိုင်ကုံတော့မ
ဒီမှာဆက်ပြီးတော့သူပါမယ်ဆိုရောစာကာလကတော့ဘုဒ္ဓရောစာအကျင့်တတ္တဝါကတော့
Chosa Buddha Ajin Tadawa Gara Kala Gado Kala Gu Sare Tadawa Demyo Gara Toro Ture Kala Gara Tadawa Rigo Sare Do Tusugere No Tadawa Demyo Gara Toro Ture Eri Kala Gu Pe Eri Tadawa Gara Pian Sare Na Buddha Basanin Basi Na Buddha Basanin Basi Buddha Basanin Tadawa Rigo Pula On Chetade Migo Pe ปสิเปลี่ยนပြီးတော့ปูลาอองชุ่มใหญ่เปลี่ยนနေတယ်စကားလေးပြောထားတာเนาะဟောတတ္တဝါတွေကိုปูลาอองชุ่มใหญ่နေတယ်ဆိုကြပါစို့ထမင်းကိုမီးနဲ့ချက်တော့ထမင်းကပူပြီးတော့ဆံကပူပြီးတော့ကြက်သွားတာပေါ့ဗျာဟုတ်လားအဲ့လိုပဲတတ္တဝါတွေကိုလည်းချက်နေတယ်အမြဲတမ်းအပူပေးနေတယ်အရာရှိတယ်ပေါ့အဲ့ဒီတတ္တဝါတွေကိုปูลาอองချက်နေတဲ့အရာကိုပဲပြန်ပြီးတော့သူကပြန်ပြီးတော့ချက်ပြန်တယ်ပြန်ပြီးတော့ရှုံ့
miau. Tapi mereka dah wad miuga tu, toro turu. Eri kala gua pihon biru, warm you biru. Tada wariku pula on shumnya itu dek jago, dua pihon biru, shumnya pihon ni. Eri tada wap, tada wap ni. Elu miru, kelirim si naimu. Elu wap pihon langga ka. Menu kono ya cing biru kuah. Kami lo cian si jah sen laja. Ada kono biru kelirim jauh lah ni. Tiaw mama si naimu. Eri wap pihon langga ni ni mana jah on jauh lagi ni. He, tanding lu meka. Kau si jah ni, dulu beri luriha. Tapi me Jara aku ti nainya nara zom siwo jara meluai babu, eh, dekamai. Tandilung melau kongsi jara ni no, aduh dewe. Tapi me biore zaga aku nale nain suane nara zom siwo jara meluai babu. Nasi lu mabiar aku nalu biora, an ore uzenga ada lego, deh lah. Eh, jara aku mana nain nale busula, luar kisah mahok, no. Adi lu, dulu kau nenek le nain biro biore biro ma pialong apsi bi. Eri megon ya apa? Yang nak aku pelan le, atau aku kena yang nak aku pelan le. Apa beliau nso? Kala kata dua hari aku sana, yang nak aku kala aku pihon sana itu, kala aku warm you baby. Tu mah di bawah ya sudi ya cahaya mah, bah kala mah mesiru, no? Pada ni niya me, megon mah itu masih niya me cingkala ni mesiru. Uya naya me, logo dani aku kambiru. Hola, seni ini jenisnya mekalari, mesiru, daya mekalari, mesiru. Di bawah sudi ya cah memal, tu mah bahkala mah mesiru. Adik kalari itu balu lagi biru, kono kongkan doang sih lagi. Kudengar malu uzinu dari kalau, kogo, sih mula sah kaya mekalai sahu, kaya me, cie ini dia, nyai cahy, jani de. Hola, kalaga kogo sahu mahwe. Hola, bawa lagi balu malu, sah mahwe. Hola. Eh, dah jauh. Kalau lu pihon salah, jahana ada. Nau tak buda bersenin bersih. Tada wariku, shumnya itu dek, cet dek, miu be. Dua pihon biru cet dek sura. Di ni ama miu, namiu be. No, dekala malu ujine ujine ku cet ni dek jaga. Lawa doa moha sura. Kiri dah miu dek cet ni dah. Hola, lu sanari ne pulong yari, macin ne muri ne pulong yari, simjai muri ne pulong yari. Besuka show ni lah. Adik kiri dah, mika show ni dah. Tu ye acakku, acinci tu ye ni ni balu ni dong. Kan ni ada, hula. Jangan aja dong. Adik lu tak doa dek, pulang dek dek, cedek dek. Adik kiri dah, miku be. Tu apa pihon biru, nyami ni pihon show ni dek. Hula, bah mide, nyami, eh nyanyi. No kiri dah galah mina me, jala me. Dekar malu ujinu putus ni, dua kiri dah galah mii be. Dekar malu ujinu dek dek, amai piya siapa. Kili dah ni dua kuga amai piye siapa ni? Tuh tu, eri kili dah di mana? Nian ni dua kule amai piye siapa ni? Tuh dia soan ni mika lala buaya, hula. Ada kili dah mina nian mina be mika bosan. Nian mika bosan ni, ada dah nak ruh mulu jangan ni, deh lah. Eh, nian mimi sih ni, kili dah mika memu biru kuga mienah balu ni maru. Langjuan ni ma, langjuan ni ma, hula. Tuh tu, nian ni dua tu, eri langda dek kau ni piye biru lang kaya ni. Tanya ujian tu sahre maru. Ata bi sudah segelung di telu, kita tu jauh jari, mana? Kili dah, mai mibian tadi tu, pintan tu lomla uria si tu le. Adi mal lomla uria aku tu ka, kili dah aku bukan si dek dek jalu, adi mal adu hotan aji, no? Ah, makau nari mibsi orang ajuda, makau nari mibsi orang lomelu, adi lomla uria di mibian juga. Kili dah aku bukan si dek dek mibian, adi mibian. Tapi mal dini amaro, nyanyi, nyamiu biola.
อันนี้เป็นอะไรที่ผู้สูงมีบ่เนาะอันนี้มียาเลยขาดจ้ะแล้วกิเลสตาดีกูช่วยไม่กงลงลองช่วยไปเลยดิถ้าจะดูมากิเลสตาบีลองขันเสียไม่ใช่หรอเนาะแต่ตัววารีกูปูแล้วองช่วยไม่ได้ดิกิเลสตาดีกูต้องมีกูยามีเนี่ยเปลี่ยนไปแล้วช่วยไม่ใช่เอาช่วยไหนเนี่ยเลยโอ้กูรีเลยรู้เปล่าเนาะยังไงกูเปล่าล่ะเออแต่รู้เปล่าไปแล้วอันนี้จะดูว่าเราส่งตัวอะไรเราอุจจาระเปล่าจริงนะ กาลากาตัดวารีกูสานีเร่ปุ่มมาเชิงกงนี่จ้าเลยเฮ้ยล่ะเออเอ็ดลูกเชิงกงเนี่ยมากูบอกว่าเชิงกงนั่นเลยกับปุ่มนั่นมีโอเซียเก่าเนี่ยดีกาเราตาดนาเนี่ยดูเรื่องขาลีพี่เนี่ยลูกเจ้าละเฮ้ยล่ะตาดนาเนี่ยดูเรื่องขามาที่เป็นจำบุ้มสีดาเรียกลูกยี่เนี่ยเชิงกงไม่สวยนั่นมีโอเซียเก่าเนี่ยลูกเจ้าละเฮ้ยล่ะเออถ้าจะดีเนี่ยมาเยอะสอบเพียงกันอดีกลีเนี่ยยังลีเนี่ยได้เสียละเก่าเนี่ยอดีกลีเนี่ยยังลีเนี่ยเช
ကိုယ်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 
ဒီဘဝကုန်ပြီးတော့ဒုက္ခပြန်ရမှာလဲဘဝပဲဆိုတော့ဒုက္ခကုန်ပြီးတော့ဒုက္ခပြန်ရတယ်ဘာထူလို့ဘာမှမထူဘူးကုသိုလ်ကိုညံပါအောင်မပြုတ်တတ်တဲ့ပုဂ္ဂိုလ်များကြတော့ဘဝပဲပြန်ရတာဟုတ်လားအာကုသိုလ်ကိုမပြုဘူးအကုသိုလ်ပဲပြုတယ်ဆိုတဲ့ကောင်ကတော့သူကတော့ဆိုးဆုံးပေါ့နော်ဘဝကုန်ပြီးတော့ပူလောင်မှုတွေဝေလေးပါးခန္ဓာတွေပဲပြန်ရမှာကိုဟုတ်လားအေကုသိုလ်လုပ်တယ်တို့တော့
ဒီကောင်းမှုလုပ်တိုင်းလုပ်တိုင်းနိဗ္ဗာန်ရောက်ကြောင်းကိုရတယ်ပေါ့ဟုတ်လားအဲ့ဒါဆိုရင်တော့အမျက်ထွက်ပြီเนาะအဲ့ဒါဆိုရင်တော့တော်တော်ကောင်းပြီဟုတ်လားဒီမှာကြီးများအေးကုနာကဘဝရတာကအပူမကောင်းဘူးကုနာကဘဝ ကုနာကဘဝရတာကအပူမကောင်းဘူးကုနာကဘဝရတာကဘဝဒါလည်းကောင်းတယ်လို့ပြောလို့မရဘူးကုနာကဘဝရတာကနိဗ္ဗာန်သို့မဟုတ်နိဗ္ဗာန်ရောက်ကြောင်းဆိုရင်တော့ထူးသွားပြီအဲ့ဒါဆိုရင်တော့ဟုတ်လားဒါကြောင့်သာသနာ့တွင်မှာလူဖြစ်ကြတဲ့ပုဂ္ဂိုလ်တွေနော်အေးဘဝကတော့ပုံမှန်ကုန်းနေပါလေဘယ်ပုံစံကုန်တာလဲဆိုတာလေးအရေးကြီးပါလေဟုတ်လားနိဗ္ဗာန်ရောက်ကြောင်းလေးရပြီးတော့နိဗ္ဗာန်ရပြီးတော့ကုန်
ဟုတ်လားအေးမိကုံလေးကိုပြတနာလေးချက်အဲ့ဒါကိုအဖြေလေးချက်ပေါ့မတော်တော်တောင်ကြားသွားတယ်ဟင်တခါကြီးဒီမိုင်းမြအေးနော်အတောဥစဉ်တို့ပြန်ပြီးတော့ချုပ်မယ်နော်ယုံကြည်မှုတတ်တာတရားဒီအကောင်းဆုံးသောအရှင်အနိဥ္စံပစ္စည်းပါကုသိုလ်ကောင်းမှုတွေနဲ့ကြီးပွားတိုးတက်မှာမို့လို့ဟုတ်လားကောင်းစွာကျင့်သုံးသည်ရှိသောချမ်းသာဒုက္ခကိုပေးတာဟာသူတော်ကောင်းတရားပါဟုတ်လားအေးအရာတာတွေကအရာတာတွေမှာ အကောင်းဆုံးအရာသာဒီတစ္ဆာတရားပါနော်ဝစီတစ္ဆာဝိရတိတစ္ဆာပရမထတစ္ဆာဆိုတဲ့နိဗ္ဗာန်ဟုတ်လားအေးရှင်သန်ခြင်းတကားထဲမှာအတိညာနဲ့ရှင်သန်ရတာဟာအမျက်ဆုံးပါတဲ့ဟုတ်လားဒါကြောင့်ပေးတတ်ပေါင်းသူတော်ကောင်းတို့အကောင်းဆုံးအရင်ဒီဥစ္စာကိုအခြေခံပြီးတော့နိဗ္ဗာန်တိုင်အောင်အကျိုးမြတ်ရအောင်လုပ်နိုင်ကြတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါစေဟုတ်လားသူတော်ကောင်းတရားကိုကောင်း
ဒီနေ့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 ဒ
ธรรมเทศนาเตียอัลลูเปลูจายาอิชิงขาไนสวัสดิ์สิโตสักกะสุดัญญายาโต
Dana kudo. Saudi jaya do. Tila kudo. Tiana yujaya do. Dhamma tawana kudo. Ike do. Nyamya do. Kudo kamu. Suzu dogo. Yulo java go e. Shempia. Ike kamu. Ikuduru e. Swantadija. Menya punya. Nyan neibango. Lim yan tokcha. Nyan mout yuwa walu e. Shempia. Ike kamu. Ikuduru e. Pubagago, a dead tin sham, shimmership she go no, Puba miba, swim you dajeno a sataji, don't set the pole, gently go no, Tadawa Nandaro a Tadu Tamya, Baby Nava e, Nya ya ya ye. Go say Nepsha, Jama, Chana Jadi, Shijavasido, Alo, Jaja, Amya, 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 Shura, Mujavalo, Tadu, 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 Alo, Jaja, Amya, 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 Shura, Muya, Aluma, Tadu, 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 Halo, Jaja, Amya, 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 Shura, Muya, Aluma, Tadu, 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 Halo, Gosinipia, Jama, Chana, Javasi.